အားလုံးမင်္ဂလာပါပြီးခဲ့တဲ့ဗီဒီယိုမှာဆိုရင်ကျွန်တော်တို့တွေဒီ business shape တွေ line တွေပုံစံတွေကိုတုံးပြီးတော့ကျွန်တော်ဒီတုံးတွေခြေတယ် business တုံးတွေပေါ့နော်ဒီအခြေခံအောက်ခံတုံးတွေကိုခြေရပြီးပြီဆိုတော့ဒီဗီဒီယိုမှာဆိုရင်ဒီတုံးတွေကိုနောက်ထပ် second layer အနေနဲ့ထပ်ပြီးတော့ခြေပြီးသွားမှာဖြစ်ပါတယ်ဒီတော့ကျွန်တော်တို့ဒီ share လို့ကြားမယ်ပေါ့နော်အရေးကြားမယ် amount chain တွေကိုဆက်ပြီးတော့ပထမဆုံးဆွဲသွားပါမယ်ဒါ living out ပိုင်းဆိုလဲဒါပုံမှာဒီလုံးဝအမောင်နေရပါတော့ဒီအရေးကြနေရပေါ့ဒါကြောင့်မလို့ဒီဘိုင်းနေဆိုရင်လည်းတက်တုံးကိုတုံးပြီးတော့ဆွဲသွားပေးပါမယ်ဒီနှာခေါင်းရဲ့အောက်မှာဆိုလဲဒီနှာခေါင်းရဲ့အရေးပေါ့နော်ဒီအရေးကြတဲ့ဘိုင်းနေပြီးရင်ဒီနှာခေါင်းရဲ့အောက်မှာဆိုလဲအရေးကြတဲ့ဘိုင်းနေဒီဘိုင်းနေကိုဒီတက်တုံးချက်ပေးသွားပါမယ်ပြီးရင်တော့ဒီနှာခေါင်းမှာဆိုရင်လည်းဒီနှာခေါင်းရဲ့အတွင်းမှာရှိတဲ့ဒီ line လေးတွေပေါ့နော်အဲ့ line လေးတွေကိုဒီ mechanical band set ကိုတုံးပြီးတော့ဒီလေးလေးပေါ့နော်အသေးစိတ်လေးခြေပေးသွားပါမယ်ပြီးရင်တော့ဒါကတော့မျက်ခွန်ပေါ့နော်မျက်ခွန်လေးမျက်တောင်လေးဒါမျက်ခွန်နေရာမှာဆိုရင်လည်း mid tone ပေါ့နော်အလဲလက် tone လေးနဲ့ခြေသွားပေးပါမယ်ဒါမျက်တောင်အတွင်းမှာဆိုလေ mechanical band set ကိုတုံးပြီးတော့ဒီမြတ်တောင်လေးတွေကိုဒိုင်းလေးတွေပေါ့နော်ဆွဲပေးပါမယ်ဒီမြက်ခုံးမှာဆိုရင်လည်းသူရဲ့မြက်ခုံးမွေးလေးတွေရဲ့ပုံစံပေါ်သွားအောင်ဒိုင်းလေးတွေနဲ့ဆွဲပေးသွားပါမယ်ဒါမကနီရဲ့ပန်းစဲကိုသုံးပြီးတော့ဒီသေးပေါ့နော်မြတ်တောင်တွေမျက်လုံးအသေးစိတ်တွေမြက်ခုံးတွေစသဖြင့်ပေါ့နော်ပြီးတော့ဇပင်တွေဒါတွေကိုပြန်ပြီးလိုက်မှာဖြစ်ပါတယ်ပြီးရင်တော့သူရဲ့ face shape ကိုပေါ်အောင်ဒီပြန် like ဆွဲပေးมาဖြစ်ပါတယ်ဒါပေါ်နှာခမ်းมาဆိုရင်လည်းသူကနည်းနည်းအနှဲ့အောင်ပေါ့เนาะမှောင်နေအပိုင်းဖြစ်တာကြောင့်ဒီ black tone ကိုတုံးပါမယ်ပြီးတော့လိုအပ်တဲ့ line လေးတွေနဲ့ဒီတိလိုက်ပါမယ်ဒီခါမှာဆိုရင်တော့သူရဲ့ background ပေါ့နော် background ကိုတုံးချက်ပေးမှာဖြစ်ပါတယ်ဒီ background တုံးမှာဆိုရင်ပုံကိုကြီးလိုက်မယ်ဆိုရင်သူကဒီအမောင်ဆုံးတုံးမဟုတ်ပေမဲ့သူကတက်တုံးမယ်ပေါ့နော်တက်တုံးမှာဒါ 5B လောက်ကိုတုံးပြီးတော့ဒီ background ကိုခြေသွားပေးမှာဖြစ်ပါတယ်ကျေဒီ background ချတဲ့ဘိုင်းလေးကိုတော့ speed လေးနဲ့တင်နိုင်မှာပေါ့နော် light ကြီးတဲ့သူတွေလည်းချိန်ကြနေမှာဆိုလို့ဖြစ်ပါတယ်ဒီတုံးချတဲ့ဘိုင်းမှာဆိုရင်ကျွန်တော်အရင် video တွေမှာတော့လည်းပြောခဲ့ပြီးပါတယ်ဒီမှာ led ကိုညင်ညင်လေးထားပြီးတော့ဒီ led ရဲ့ pressure ဖိအားကိုပေါ့နော်တက်တမတက်ထားပြီးတော့ဆွဲပေးရပါမယ်ဒါမှ light ဟိုဟာတုံးနေရညင်နေမှာပေါ့နော်ဒါမှမဟုတ်ခဲတံကိုတအားကြီးဖိပြီးဆွဲလိုက်မယ်ဆိုရင်ခဲဖြန့်တဲ့အခါမျိုးတွေမှာဒါခဲရရေးကြံနေခဲ့မှာပေါ့နော်ဒါမှမဟုတ်ပြန်ဖြတ်တဲ့ခါမျိုးတွေမှာဆိုလည်းခဲရရေးကြံခဲ့တာမျိုးဖြစ်တတ်ပါတယ်ပထမတစ်ချမ်းဆွဲလို့ပြီးသွားပြီဆိုရင်တော့ပုံရဲ့ဒီ background ရဲ့နောက်ထပ်တစ်ချမ်းမှာဆိုရင်သူကလင်းတဲ့ပုံစံမျိုးရှိပါတယ်ဒါကြောင့်မို့လို့ဒီလင်းတဲ့အပိုင်းအဆွဲမဲ့ဆိုရင်ဒီ background ကို 2B လောက်နဲ့ပေါ့နော် 2B လောက်နဲ့တုံးဆွဲပေးသွားပါမယ် 2B ကိုလက်ကိုဖော့ဖော့လေးနဲ့ဆွဲပေးသွားမှာပဲဖြစ်ပါတယ်ဒီနောက်မှာတော့ဒီပုံရဲ့ background ကိုခဲဖြန့်ပေးလိုက်မှာဖြစ်ပါတယ
เคดีน้องมาสูงเนาะดีเอ็นยี่เอ็ดโดนผิดว่าไม่เอ็นยี่โดนมาสูงตัวแม่ยังวันนั้นแม่ยังผิดใจจังดีเอ็มมาสูงโดนเซเว่นบีเอบีลากูโดนผิดหรอโดนผิดตัวบีมาผิดไปแต่พี่เนาะจะเราแค่เบี้ยกูต้องบีเนาะตัวเองเล่นทัวร์เนี่ยบ่เนาะที่เล่นทัวร์เล่นเบี้ยเนี่ยดีดีโอไฮไลท์ดีดีโอสวยไปตัวมาพี่ไปแค่เบี้ยเนี่ยพี่ไปตัวมาบ่เนาะจ้าปงตะคู่โชว์ลงจ้าลาบุสินดีแชร์รูดีดีไฮไลท์ดีวะเนาะที่อับมองจ้าเนี่ยไปนี่ลิ้นเปลี่ยนเนี่ยไปนี่ก็ที่จ้าจ่ายเนาะแต่จ้าตามมาปงอ่ะปูบีรอโชว์ลงจ้าลามาไปพี่ไปดีจังเราปัตมาไปมาสุยสวยเกล้าก็จ้าพิเศษตรงวะเนาะที่เชียงออกแข่งยังเว้สวยเกล้าพี่เรื่อยเนาะปงอ่ะดีคู่ปงแล้วโชว์ลงจ้ามาลาไปนี่บาลีแต่แม้ที่วิดีโอมาสุยดีแชร์รูดีไฮไลท์ดีวแทบบีรอรู้อะไรต่อรู้พี่บีอะไรคำมาสุยปงอ่ะปูบีรออยู่ลงจอลำไหมพี่ไปကျွန်တော်တို့ပုံကိုနောက်ဆုံးအနေနဲ့ဒီ file နဲ့လိုက်ပါတော့အချောတက်တဲ့အခါမှာဒီ shadow တွေ highlight တွေကိုလိုအပ်ရင်လိုအပ်တယ်လို့ပေါ့နော်လိုက်ပြီးတော့ထည့်ပေးရမှာဖြစ်ပါတယ်ဒီမျက်ခုံးတွေစက်ပင်တွေမျက်တောင်တွေပေါ့နော်သူတို့ရဲ့ကောက်ချောင်းတွေကိုပေါ်လျောင်းလဲဒီ line လေးတွေကိုစနစ်တကျပေါ့နော်အသေးစိတ်ဒီချာလေးဆွဲပေးသွားမှာဖြစ်ပါတယ်ဒါမှပုံကပို့ပြီးကြွာလာမှာပဲဖြစ်ပါတယ်ကဲဒီ video နှစ်ခုမှာဆိုရင်ဒါကျွန်တော်နဲ့အတူတူဒီလူပုံတူပေါ့နော်အတူတူရေးဆွဲခဲ့ကြတာပဲဖြစ်ပါတယ်ဒီလိုပဲကျွန်တော်နဲ့အတူတူနောက်ထပ်ဘယ်လိုပုံတွေကိုအတူတူဆွဲသွားရမလဲဆိုတာကိုစောင့်မျှော်ဖို့အတွက်ကျွန်တော် channel လေးကို subscribe လုပ်ခဲ့ရသေးလို့ဆိုရင် subscribe လေးကိုနှိပ်ချပေးပါပြီးတော့ဒီဘေးက notify ခေါင်းလောင်းလေးကိုလည်းနှိပ်ချပေးဖို့အကြံပြုချင်ပါတယ်ဗျအားလုံးပဲဒီနေ့ video တွေကတော့လောက်ပါပဲเนาะကျေးဇူးတင်ပါတယ်နောက် video တွေမှာပြန်တွေ့ကြမယ်